มีตาสูงเว้ยกูอยากมาสูงสิกูสูงมีตาสูงเนี่ยอยากไปเจอเนาะเนี่ยเจอเนี่ยคนเนี่ยอยากสูงสิซีซีน้องซีปงซีมิวรีบอกเนาะเจอเนี่ยช้าเนี่ยช้าอารมณ์ปงซีมิวรีเว้ยจะได้สูงคนเนี่ยอยากตีส่งมาเลยพี่เราไอ้ที่เองนั่นเป็นสะดวกสุดเลยเองมาเอาแล้วปัญญาเลยเลยแต่ใกล้ท้าขยันเลยดูเลยตีอย่างเดียวอารมณ์ไม่เหม่งลาบะครับเนี่ยทีนี้มาเนาะจนมานี่ก็ญากระเดกาติ๊ดเสร็จไปบ่อยู่ยั่วท่าเลยปราโลกก็เพ่แม่เจ้าญาฤดูจนทีนี้มาติ๊ดเสร็จไปตัวมาเว้ยဖြစ်ပါတယ်ครับเนี่ยဒီဖြစ်စင်มาဆိုရင်เนี่ยအရင်ကမှာတော်လို့ချက်စားစရာကောင်းတယ်ဖြစ်ရတဲ့ခုပဲဖြစ်တယ်ဗျာဒီအိမ်ခိုက်တာတွေเนี่ยပတ်သက်လို့ကျွန်တော်ရဲ့ YouTube Channel မှာရောကျွန်တော်ရဲ့ပေ့မှာရောတော်တော်များများကျွန်တော်တင်ဆက်ထားတာရှိတယ်ဗောနော်ဒါပေမဲ့ဖြစ်စင်တွေကတအုပ်နဲ့တအုပ်တော်တော်လေးကွဲလွဲလာကိုကျွန်တော်တို့တွေ့မြင်ရတယ်ဒီညကျွန်တော်တင်ဆက်ပေးမယ်ဒီဖြစ်ရမှာဆိုရင်เนี่ยမိသားစုဝင်6ယောက်ရှိတာကနေခုဆိုမိသားစုဝင်2ယောက်ပဲရှိတော့တယ်ခုနှစ်ယောက်ကတနှစ်ချားနှစ်နှစ်ချားအများဆုံးသုံးနှစ်ချားအဲ့လိုမျိုးတွေကြီးပဲဇက်တိုက်ဆိုလို့တေဆုံးလာတာပေါ့နော်အခုကြံရှိနေတဲ့မိသားစုဝင်တွေကလည်းတို့လည်းပဲတော့ရောက်လာမလဲဆိုတာတို့တွေးပြီးတော့ကြောက်တယ်ပြီးတော့ဒီအိမ်ကြောက်ပဲဖြစ်တာလားဒါမှမဟုတ်ဒီအိမ်တွင်းထဲမှာရှိနေတဲ့မမြတ်တဲ့မဟောလောကသားတွေကပဲနောက်ဆက်လို့ခုလိုမျိုးတွေဖြစ်တာလားဆိုတာကတို့တိတိကျကျသိနေတယ်ဒါကြောင့်မော်ဘလာတို့ဖိတ်ခေါ်ပြီးတော့တို့အိမ်ရဲ့အခြေအနေကိုလာပြီးတော့စစ်ခိုင်းတာပေါ့နော်အဲဒီကြောင်ရလေးကိုကျွန်တော်ဒီညမှာအသေးစိတ်ပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါလေခင်ဗျအားလုံးပဲနားဆင်ခံစားကြည့်ရှုပေးကြပါဦးခင်ဗျကိုမော်ဘလာတို့သွားနေတာကတော့ဒီဘန်ကောက်မြို့အတွင်းထဲမှာပဲပေါ့နော်ဒါမိသားစုဝင်တွေကဖိတ်ခေါ်လို့အဲ့ဒီအိမ်ကိုသူတို့သွားနေတာဖြစ်တယ်ပြီးတော့ဒီအိမ်မှာမိသားစုဝင်တွေကပေါ့နော်ကန့်ဆိုးမှုတွေနဲ့ပဲသူတို့ကြုံတွေ့နေရတယ်မိသားစုဝင်6ယောက်ရှိတာအခုဆိုလို့ရှိရင်မိသားစုဝင်က2ယောက်ပဲကျန်တော့တယ်ကျန်တဲ့9ယောက်ကစိတ်စိတ်နောက်စင်နေအားလုံးဇက်တိုက်ဆိုလို့သိဆုံးလာပါတော့ပြီးတော့သူတို့ရဲ့အိမ်နံပါတ်ကလည်းနံပါတ်73ပေါ့နော်နံပါတ်73ကအနောက်နိုင်ငံတွေအပါအဝင်ဒီထိုင်းနိုင်ငံမှာကတော့နံပါတ်73ကိုသူတို့ကဒီ unlucky ပေါ့နော်ကံမကောင်းတဲ့နံပါတ်ဆိုပြီးတော့သူတို့သတ်မှတ်ထားကြတယ်ပြီးတော့ဒီသတင်းအဲ channel ကသတင်းခေါင်းစဉ်မှာဆိုရင်လည်းဘလို့နာမည်မှဲ့ထားလဲဆို၆ဆားစရာရန်ကောင်းတဲ့အိမ်နံပါတ်73နဲ့အဲ့လိုမျိုးပေးထားတာအဲဒီအိမ်မှာတိတ်ဆုံးသွားလဲမိသားစုဝင်တွေရဲ့ရုပ်လောင်းတွေပေါ့နော်အခုပြထားတာကတော့ကြောက်စရာကြီးနော်ပြီးတော့ဒီအိမ်အတွင်းထဲမှာပေါ့နော်အောက်လဲစီမံနေနဲ့လုပ်ထားတယ်လို့လည်းသိရတယ်တဲ့ဒါကတော့မော်ဘလာလို့ဖိတ်ခေါ်လိုက်တဲ့ဒီအိမ်ပိုင်ရှင်ပေါ့နော်အဲသူ့ပါဝင်နောက်ထပ်တယောက်ရှိသေးတဲ့ဒီအိမ်မှာနေတာကတော့ကြံနေတဲ့ကြံတဲ့ခုနှစ်ယောက်ကတော့တိတ်ဆုံးကုန်ပြီပေါ့နော်ပြီးတော့သူပြောတာကဒီအိမ်ကိုမစောက်ခင်တော့ပါဘောနဒီအိမ်မစောက်ခင်တော့အားလုံးကတော့ပုံမှန်အတိုင်းပဲဒီအိမ်ကခုအိမ်အစ်တလို့ပြောရမှာနော်ဒီအိမ်ဟောင်းဖြတ်ပြီးတော့ဒီအိမ်ကိုစောက်လိုက်တဲ့နောက်ပိုင်းကစပြီးတော့ဘောနကန်ဆုံးမှုတွေဇာတ်တိုက်ဆိုလို့သူတို့ကြုံတွေ့ရတယ်ပြီးတော့သူကိုယ်တိုင်ကလည်းဘောနခုနောက်ပိုင်းမှာဆိုလို့ရှိရင်နေမတိထိုင်မတာမျိုးတွေဖြစ်လာတယ်ဘောနအစစ်လက်ငယ်အသည်ဘောနအသားတွေဇက်ဇက်တုံပြီးတော့တက်စုမဝလာမျိုးတွေဖြစ်လာတယ်ဘောနပြောမယ်ဆိုလို့ရှိရင်အသိစိတ်နဲ့မသိစိတ်ဆင်တွဲနေတာဘောနခါလေးမှာဘောဆိုးကသူ့ဝင်ပြီးတော့ပုကတ်တော့မယ်ဖြစ်တဲ့ခါကျရင်သူကတက်နိုင်ဆုံးသူ့ရဲ့အသိစိတ်ကိုဟိုဘောနမလွတ်အောင်သူကထိနေထားတဲ့အခြေအနေမျိုးတွေနဲ့သူခဏခဏရင်ဆိုင်နေရတယ်ဘောနော်အဲဒါကြောင့်ဟိုဘယ်နေ့သူ့အထက်ရောက်လာမလဲဆိုတာသူတွေးပြီးတော့ကြောက်တယ်ဘောနော်အရှိမဆိုရင်လည်းခုနှစ်ယောက်ကဇက်တိုက်တည်သွားပြီအဲခုဆိုရင်လည်းသူလည်းခုလိုမျိုးလက္ခဏာလေးပြလာတဲ့အပေါ်မှာသူအရန်စိုးရိမ်နေဘောနော်အဲဒါခါဒီမှာသူအဲ့လိုမျိုးဟော့အန်လာမျိုးတွေနဲ့သူဖြစ်တယ်ဘောနော်အကြောင်းမရှိပြန်တဲ့အဲ့လိုထတာဖြစ်တာလေဒါကြောင့်အဖြေကိုတိတိကျကျသူသိကျင်တယ်ဗောနော်အိမ်နံပါတ်ကြောင့်ပဲဖြစ်တာလားဒီအိမ်မှာရှိနေတဲ့ဒီအောက်လန်းအတိုက်တွေနဲ့လှုပ်ထားလို့ပဲခုလိုမျိုးတွေနဲ့သူတို့ရင်ဆိုင်နေရသလားဆိုတော့ကိုကိုကိုဝင်းသိကျင်လို့ဒါမော်ဘလာသူတို့ဖိတ်ခေါ်လိုက်တာဗောနော်အခုပြထားတဲ့ပုံတွေကတော့တည်ဆုံးသွားတဲ့သူတွေရဲ့ရုပ်ပုံတွေပဲဖြစ်တယ်တည်ဆုံးသွားတဲ့သူတွေရဲ့ရုပ်ပုံတွေဆိုရင်ဒီမှာကျွန်တော်တို့မြင်တွေ့ရလာဆိုရင်တော့ဓာတ်ပုံ6ပုံတို့တွေ့ရတယ်ဗောနော်အပေါ်မှာ3ပုံအောက်မှာ3ပုံကျန်တဲ့တယောက်ကဘယ်သွားနေလဲလို့မသိဘောနော်ဓာတ်ပုံပဲမရိုက်ဖြစ်တာလားလို့မသိဘူးဒါတော့အိမ်နံပါတ်73ဗောနော်ဒီအိမ်နံပါတ်ကြောင့်လည်းအဲ့ဒီအတော်ရဲ့စိတ်ထဲမှာမတင်မကြဖြစ်တယ်ဗောနော်ဒီအိမ်နံပါတ်ကြီးကလည်းကံမကောင်းတဲ့နံပါတ်ကြီးဒီလိုလဲသူ့စိတ်ထဲမှာခံယူထားတဲ့အခါကျတော့ပို့ပြီးတော့စိတ်ဖြည့်ဆည်းမှုတွေသူ့မှာပိုများတာဗောနော်ပြီးတော့ဟိုခုနှစ်ယောက်တည်ပြီးတဲ့အခါမှာတော်တော်လေးမှသူ့နေမှာအနေနဲ့တုံလှုပ်လာတယ်ဗောနော်ပြီးတော့ဒီအိမ်တွင်းထဲမှာလည်းဟိုအောက်လဲပညာနဲ့လှုပ်ထားတယ်အောက်လဲပညာနဲ့တိုက်ထားလာကလည်းအခြားသူတော့မဟုတ်ဘူးသူ့သားရဲ့မိန်းမသူ့ရဲ့ဒီချွေးမပဲဗောနော်သူ့သားကိုပြန်ပြီးတော့အောက်လဲပညာနဲ့တိုက်ထားလာဒီထိုင်းနိုင်ငံမှာကတော့ကိုယ့်ယောက်ျားကိုကိုပြန်ပြီးတော့အောက်လဲနဲ့ပြန်တိုက်တယ်ဆိုတာကတော့ကိုယ့်ယောက်ျားကိုယ့်ကိုပဲချစ်အောင်အခြားမိန်းမတွေကိုဟိုမသွားအောင်ဗောနော်အိမ်မှာမြေးအောင်အဲ့လိုပုံစံမျိုးနေနဲ့လှုပ်တာလေများတယ်ဗျာမိန်းမဖြစ်တဲ့သူယောက်ျားလှုပ်တယ်ဆိုတာကဗောနော်အခုလည်းအဲ့လိုပုံစံမျိုးပဲနေမယ်ဒါပေမဲ့သူ့ရဲ့ချွေးမဘယ်သွားလဲဘာညာလဲဆိုတော့ဒီမှာပြောမတာဘူးသူ့ရဲ့သူ့သားကိုလှုပ်ထားတယ်လို့ပဲသူပြောတာတေချာလာကတော့သူ့ရဲ့ချွေးမဒီအိမ်မှာကိုမရှိဘူးဗောနော်အရင်ကဆိုလို့ရှိရင်တော့အင်အားတော့စိုးပြီလားဗောနော်အခုဆိုလို့ရှိရင်အဲတိတ်ဆုံးသွားတဲ့သူတွေရဲ့အခန်းတွေက6တွေ့ပြီးတော့အင်အားပို့ပြီးတော့6ချားစရာကောင်းနေတာဗောနော်အခုအားလုံးကိုမြင်တွေ့တဲ့အတိုင်းပဲတကယ်လို့မအင်ကြီးကကြောက်စရာကြီးဗောနော်သူတို့အင်ရဲ့ပုံစံကအလျားရှိတယ်ပြီးတော့အခန်းတွေကကျဉ်းကျဉ်းလေးတွေဖြစ်တယ်မျိုးတွေကအင်တွေဆိုတော့ခန်းတွေကမကျေဘူးဗောနော်ကျဉ်းကျဉ်းလေးတွေပဲဖြစ်နေတယ်အင်နံပါတ်73ဒါကတော့ထိုင်းနိုင်ငံပါဝင်နောက်နိုင်ငံတွေအများသောအဖြစ်ကတော့ဒါကတော့သူတို့ကတော့
แล้วแกไม่ก้องเนี่ยนะไปตั้งมาจ่าเลยดีเส้นประมาณสูงเช่นตู้เอชวีมาเล่าถ่ายเลยเอาแรงสิ่งนี้ที่มาประมาณสี่เดือนเลยแต่ไม่ตู้นี้เนี่ยแต่ตัวมีอยู่ตู้เจ้าเดียวเนาะกูเรามาไปตู้เอชนี่เดียวมันลมยูดีข้างหน้าพี่ได้เลยประมาณอารมณ์ยูสี่แมนในชีเดียวตีไปไม่ได้ตู้ตัวอยู่เราไม่กายยังไม่ทีอารมณ์ยูพี่นี่เดียวเนาะถ้าเจ้าดีอะไรบ้างอารมณ์พี่เช่นข้างยืนหรือมาบ้าตัวเพื่อนอะไรเดี๋ยวจะบอกบ้างไอ้ปุ่นนั่นยังไงเด็กเขามาเช่าสารเสียอีน้อยยังตุลุยย้ายถ่ายแล้วกันเลยเจ้าเสียอีปุ่นนั่นพี่เอาย้ายถ่ายกูส่งมาบลาโลย้ายไปบ่เนาะมาบลาเนี่ยด้วยเด็กขามาเลยดีด้วยชิมาเบลกันเลยสักการีไปเปลี่ยนเบลแล้วบ่เนาะจะมาแล้วจะนอนบาตาเปลี่ยนมาไปเราบลาเองเช่นนี้ก็ตอนนี้เราเรียนตัวเบลดีด้วยตัวเราอินดับยูเด็กขาจ้าเราชิมาเบลเลยสักการีอ่ะถ้าอินดับยูเด็กเสียได้เส้นจะนอนเปลี่ยนเบลเปลี่ยนแล้วบ่เนาะกูส่งมาบลาไอ้เนี่ยวิ่งบีไอ้ด้วยเนี่ยด้วยเด็กขามาไอ้เนี่ยวิ่งจิมาพาด้วยเลยอะไรสโลนนั่งเส้นนั่งเส้นด้วยเลยอ่ะไอ้เนี่ยนั่งเส้นมาเต็นท์ได้เนี่ยยกดีก้าเนาะส่งสิ่งนี้ได้ไปบ่เนาะจะช้าเขาไปไอ้มาวะลงมาบ่เนาะไอ้มาเมียมชีโร่เนี่ยเราไปงานซาบีโร่ที่ไอ้มาไปอารมณ์ที่มาพยันท่าท่าเราบ่เนาะเมียคือยังไงต้องพิจารณาเยอะดิเมียชีโร่งานเราป่วยที่เนี่ยติดจะจันนันปูโซป้าตามแบบมีเรื่องเล่าเดียวบ่เนาะเมียมชีโร่เนี่ยเราไปมาเราที่มาไปเต็นท่าบีโร่ตะขาดเรียมาโร่เฮช่วยดีพาดีสัตว์ตาลามีเรื่องชีเดียวบ่เนาะจะช้าเราพามาดีลงเนาะช่วยทุเรียนเล่าด่าเราไม่ชิวเด้อไอ้มาที่อะไรนายกดีเลยมาสรุปเช่นนอโรดียัดเตยยกดีเลยป่าเลยท่านยังไงตัวกูเกยยัดเตยบ่เนาะพี่โร่กูมาทางนี้ป่าเลยเมียโร่ปงนี่ส่งไปมาเต็นท่าเราแล้วดีแค่เราได้ตู้มาได้หนีว่าได้แค่บ่เนาะตู้มาได้ดีมาได้พี่รอหนีพี่รอตัวอลุเลุเดยาไปสุดตู้มาแบบเปียนๆพี่รอไอ้เดตู้มาลิตีว่าแล้วยังทุซันเลยบ่เนาะดีแค่มาหนีว่าตู้มาลิอ่ะสมมุติอะกองตาอีบาโยกะไม่สิบากว่าโยกะมาไม่สิเบเนไอ้นี่ตะละเนี่ยติโนมันน่ะจะต้องตีเนี่ยเอาตู้ตุ้ยเลยบ่เนาะซึ้งๆจี้ได้คํามาแล้วบามาทุซันลักษณะမျိုးดิไม่ตุ้ยอ่ะอูเดตะโลดี9หยกตีซ้อมมาไอ้แท้มาแล้วไอ้หลุๆนี่ပါပါဝင်နေတယ်ပေါ့เนาะအကြောင်းမရှိဘဲနဲ့ယုတ်တိရဲ့အဲ့လိုသေဆုံးရတဲ့သူတွေကပါဝင်နေတဲ့ခါကျတော့ကြံရှိနေတဲ့သူ့အတွက်တော့ပို့ပြီးတော့ထိတ်လန့်စရာတွေဖြစ်လာတာပေါ့เนาะအမှန်ဆိုလို့ချင်း2ယောက်3ယောက်စတိုက်တည်တယ်ရပါပေါ့เนาะမော်ဘလာနဲ့ခေါ်ပြီးတော့ပြတည်နေလို့ကျွန်တော်တော့ထင်မိတယ်เนาะမော်ဘလာအပေါ်မှာတစ်ထက်ရှိသေးတယ်မော်လာလည်းဟုတ်တယ်လေအဲ့ဆိုကျွန်တော်အပေါ်ထက်လိုက်ပို့ဆိုအခုဆိုမော်ဘလာအပေါ်ထက်ကိုရောက်လာအပေါ်ထက်ကိုရောက်လာတဲ့အခါမှာစတင်ပြီးတော့မော်ဘလာဖြစ်တော့လာပါတော့အော့အန်ပြီးတော့သူ့ရဲ့အမူအရာလက္ခဏာတွေစပြီးတော့ပြတော့လာပဲဒီလိုမျိုးဖြစ်ပြီဆိုလို့ရှိရင်ကျွန်တော်ရဲ့ဒီကြည့်ရှုသူတွေသိပါလိမ့်မယ်မော်ဘလာဗီယိုကြည့်တဲ့သူတွေဆိုလို့ရှိရင်သူအဲ့လိုမျိုးဖြစ်ပြီဆိုလို့ရှိရင်ဒါမမြတ်တဲ့အမောင်ပယောဂါတွေသူနီးနားမှာရှိနေပြီဆိုတော့သူအဆက်ပြတဲ့သဘောမျိုးပေါ့နော်မော်ဘလာပြောတာကျွန်တော်ရဲ့အနီးနားမှာတော့တဲ့ဒီအောက်လန်းစီမံနေနဲ့ပြုတ်လောက်ထားတဲ့ပစ္စည်းတခုတော့ရှိနေပြီတဲ့ဒါကိုတွေ့အောင်ရှာမသာဖြစ်မယ်ပေါ့နော်အဲ့လာကိုတွေ့မှသာမော်ဘလာအဲ့လိုမျိုးဝေဒနာကိုခံစားရလာသူပျောက်သွားမှာမတွေ့မချင်းသူအဲ့လိုမျိုးဖြစ်နေမှာပေါ့နော်အခုဆိုရင်မော်ဘလာအနည်းနာမှာတော့ရှိနေပြီဘဲပစ္စည်းအဆောင်ရောင်တွေကနေပြီးတော့အခုလိုမျိုးတွေအဲရှိနေတယ်လဲဆိုတာသူသိရဖို့လိုက်ရှာနေပြီအမြဲတည်းအမောင်လောကသားတွေအဲ့ဒီအိမ်မှာရှိပြီဆိုသူအဲ့လိုမျိုးစပြီးတော့ဖြစ်တော့လာပဲဒါသူရဲ့ထုံးစံပဲပေါ့နော်မော်ဘလာဘယ်လိုမျိုးသူခံစားရတယ်လဲဆိုတာသူ့သွားမိမှသိမယ်ကျွန်တော်တို့ကတော့အမြင်နဲ့ပြောတာပေါ့နော်အဲအခုမော်ဘလာတွေ့ပြီမော်ဘလာအမဒီမှာပစ္စည်းဖာတွေ့တယ်တဲ့အဲ့ဒီဖာဝိုးတဲ့အောက်ကိုချလိုက်တဲ့ဒီဖာထဲမှာရှိမယ်လို့ထင်တယ်ပေါ့နော်အောက်လန်းစီမံနေနဲ့ပြုတ်လုထားတဲ့ပစ္စည်းတစ်ခုခုပေါ့နော်သူတို့ကတော့ဟိုအဆောင်ပစ္စည်းတွေအမျိုးစုံစောင့်ကြတယ်ထိုင်းနိုင်ငံမှာအဆောင်တွေကလည်းစွမ်းလာတယ်များတယ်ဒါပေမဲ့လည်းတချို့အဆောင်တွေကပေါ့နော်ဒီ logic အစီအမံအနေနဲ့လောက်ထားတဲ့အဆောင်တွေကဒီကြောက်မဲ့ဆိုရင်အမောင်လောကသားတွေနဲ့ဆက်ဆက်မှုတွေအများကြီးရှိနေတယ်ကိုပစ္စည်းဖာဘူးလောက်မှာဗလားအောက်ချခိုင်းတဲ့အခါမှာသူချပြီးတော့သူကြည့်နေပြီထုတ်ကြည့်တော့မယ်ပေါ့နော်တရားလေးဒါပေမဲ့သူကလည်းအိတ်ဆောင်ထားရသေးတယ်မတွေ့မချင်းသူကအန်နေတာပေါ့နော်မဟုတ်အဲ့လိုမျိုးဖြစ်နေတာအားကြောင့်မဟုတ်လားမှာအိတ်ဆောင်ထားတဲ့အခြေအနေမျိုးဖြစ်နေတယ်အဲတော်တော့ကျမ်းမဲ့နေထားမှရှိတယ်ပေါ့နော်အဲ့ဒီပစ္စည်းတွေထဲမှာရှိတယ်အစီအမံတစ်ခုခုပေါ့နော်သူရှာနေပြီဒါကြီးတော့တိုလီမုတ်စာတွေကတော့စုံနေတာပဲဒီမှာတွေ့သွားပြီပေါ့နော်မော်ဘလာတွေ့သွားပြီဒီမှာတဲ့ဒီမှာတခြားကြီးရဲ့ဒီဟာကတဲ့လူရဲ့အယိုးတဲ့အော်လန်းစီမံနေနဲ့ပြုတ်လုထားတဲ့လူရဲ့အယိုးပေါ့နော်အဲဒီဟာကိုတဲ့အယိုးမှမသိအောင်နဲ့အပေါ်ကနေတော့ဆေးပြုတ်ထားတာတဲ့တေးတေးစာကြည်လိုက်တဲ့ဒီဟာကတဲ့အစိမ့်သေးသေးသွားတဲ့သူရဲ့အယိုးပေါ့နော်ပြန်ပြီးတော့လော့ကီစီမံနေနဲ့လုတ်တော့ဆောင်းထူးနေတဲ့သူထားထားတာပေါ့နော်ဒီအစိမ့်သေးစီကအယိုးကိုလုတ်မှသာပို့ပြီးတော့သူတို့ကအစွမ်းထက်တယ်လို့ပြောကြတာပေါ့ဒါကြောင့်ဒီလိုမျိုးလုတ်တဲ့ဆိုလာကတော့လုံးဝမကောင်းဘူးပေါ့နော်သိဆုံးသွားတဲ့သူလည်းမကြွမလို့နဲ့သူတို့ရဲ့ချုံနောင်ခြင်းကိုခံထားရတာပေါ့နော်လုတ်တဲ့သူလည်းငရေကြီးတာပေါ့အခုမော်ဘလာပြောတာပေါ့နော်နတ်စင်မာလည်းတဲ့တဲ့ဟိုသူ့ရဲ့ချွေးမှသူ့သားကိုအောက်လန်းလည်းလုထားတဲ့ပစ္စည်းတင်ထားတယ်လို့ပြောတယ်အဲ့ဒါသွားယူအောင်ဆိုပြီးတော့သူခေါ်လာတာပေါ့နော်မော်ဘလာအဲ့ဒီနတ်စင်စီတဲ့နေရာကိုအဲ့မော်ဘလာသွားယူပေးတဲ့အမြန်သွားယူတဲ့ကျွန်တော်ကပေါ့နော်ဒီဖပူလီကိုပြန်အောင်မယ်တဲ့ကျွန်တော်မှအချိန်မရှိဘူးတဲ့မော်ဘလာအဲ့လိုမျိုးပြောတာသွားယူတဲ့မြန်မြန်သွားယူဆိုတာကို
โอ้ตัวไม่อยู่เยอะอยู่ไปตัวเล่นเนี่ยป่ะเนาะอยู่แหละไม่อยู่ส่วนจริงเราอ่ะเปลี่ยนออกมาเนาะแต่เรามาแล้วโหลาลาเว้ยแหละป่ะเนาะตัวอะไรอยู่นอกเนี่ยป่ะเนาะแต่ญูเนี่ยญูเดิมมาไปแบงค์ก็อยู่เดิมมาไปที่ดอนนี่แหละไอ้ง่ะไม่เปลี่ยนแน่ๆไอ้ตัวนี้ซ้วยท่าเราป่ะโหลาเปลี่ยนมาลูกเปล่าซ้วยท่าเราอ่ะอะสมเมียนตั้วอยู่แหละไอ้ห่าโหแล้วไม่อยู่เยอะอู้แหละตัวแล้วจ่องน่ะป่ะเนาะตั้วอยู่ไล่แหละบาโลกระโดดနေတာလည်းတဲ့กระโดดเสียบาโลโลเลยတဲ့ဘောဗလားဘာမှกระโดดဆာမလို့ဘူးတဲ့ဒီဟာกระโดดอ่ะတဲ့ပစ္စည်းမဟုတ်ဘူးတဲ့ဒီတိုင်းอยู่ไล่လဲยาပြီတဲ့ဒါလည်းအဲ့လောက်อยู่လာတဲ့အိမ်နဲ့ကိုอยู่လာခဲ့တဲ့သူမอยู่เยဘူးတဲ့อยู่လာတဲ့မြူလို့မရဘူးတဲ့အဲ့ဒီပစ္စည်းကိုလည်းဘောဗလားကိုလည်းตั้วอยู่လို့မရဘူးเนาะအိမ်ပိုင်ချင်းอยู่ပေးมาတာဘောဗလားကဆက်ပြီးတော့လုံးဆောင်စားစီကလုံးဆောင်လို့ရတယ်အဲ့လိုသူဘောဗလားပြောလဲဘောเนาะအားကြောင့်မလို့အဲ့တော်ဘောဗလားอยู่ခိုင်းတာသူကိုယ်တိုင်ตั้วမြူပဲနဲ့အမဘလာဒီလိုမျိုးအဆောင်တွေကတော့အဲ့တချို့အိမ်တွေမှာတော်တော်များများပါဗောနော်အလှတဘောမျိုးနဲ့စောင့်ကြတယ်ဒါပေမဲ့အဲ့ဒီဟိုရုပ်ဒီအဲ့ဒီပစ္စည်းတွေရဲ့အပေါ်မှာတော့ထိုးထားတဲ့အယုတ်တွေကတချို့ကြတော့လေဒီအစီမံတွေနဲ့တရားကာတာမန်တွေနဲ့မှတ်ပြီးတော့ဆွဲထားတဲ့အယုတ်တွေလည်းရှိတယ်ဗောနော်အဲဒီလိုမျိုးအဆောင်တွေပစ္စည်းတွေမှာတဲ့ဟိုအလှအဆောင်ပစ္စည်းတွေမှာဗောနော်အဲ့လိုမျိုးအယုတ်တွေထိုးထားကြာယုတ်တွေထိုးထားပြီဆိုတော့ကြာယုတ်တွေရဲ့မျိုးလုံးရဲ့တောင်းတွေမှာအနီတွေဆိုလို့ရှိရင်တဲ့အိမ်သားတွေကိုတဲ့ခိုက်တတ်တယ်ဗောနော်အဲ့လိုမျိုးမဟုတ်လားပြောတာအိမ်ခိုက်တတ်တယ်ဗောအဲ့တော့ဒါမျိုးတွေကိုဟိုဟိုစောင့်မယ်ဆိုလို့ရှိရင်ရိုးတက်တက်လောက်ပြီးစောင့်တာပဲကောင်းတယ်ပေါ့နော်အလှသဘောအမျိုးအနေနဲ့တည်တယ်မှာကိုယ့်ရဲ့ဧကန်နေပါလေဒီကျွန်တော်တို့ကျွဲဂျူကောင်းနေပါလေအလှသဘောမြင်နေစောင့်လို့ရဒါပေမဲ့အဲ logic စီမံနေတဲ့တရားစီမံပြီးတော့ပေါ့နော်ကနုတ်တွေထိုးပြီးတော့ဂါဒာမန်နေနဲ့ရုပ်ဆိုပြီးတော့အဲလုံမယ်ဆိုလို့ရှိရင်အချင်းချင်းကြလူထိခိုက်တတ်တယ်ပေါ့မဟုတ်လားပြောတာပေါ့နော်သူကတော့ပစ္စည်းတိုင်းကိုသူကချုပ်ပြောတာပေါ့တချို့ပစ္စည်းတွေလို့မဟုတ်လားထည့်ပြောတာပေါ့နော်အခုအမှမဟုတ်လားလက်ကိုအိတ်ရှိခိုင်းတာကအမပလင်းတဲ့ပလင်းကိုတွေ့တယ်အဲ့ပလင်းထဲမှာဆိုလို့ရှိရင်ကုမန်ထောင်နဲ့ရုပ်ကိုထည့်ထားပြီးတော့အပေါ်ကနေပြီးတော့စီမံရည်တွေလောင်းနေတော့ထည့်ထားမြုပ်ထားတာပေါ့နော်စီမံရည်တွေနဲ့ထည့်မြုပ်ထားလားကုမန်ထောင်နဲ့ရုပ်ရှိတဲ့အဲ့ပလင်းထဲမှာအဲ့တော့မော်ဘလာပြောတာအဲဒီဟာကိုစီမံထားတဲ့သူကလည်းတနည်းတော့ဆရာကြမဲ့နေထားမှရှိရပေါ့နော်တကယ်အောက်လန်းဆရာကြီးလိုပဲပြောရမလားမသိဘူးတိတိကျကျဆိုတာစီမံပြီးတော့သူလောက်ထားတာတဲ့အဲ့ဒီပလင်းတွေကလည်းအထက်မှာဘယ်ချိန်ထဲဘယ်လိုရှိနေလဲဘယ်လိုယူလာလဲဆိုတာကိုလည်းအဲ့ဒီအင်ပက်ရှင်တော့ကိုလည်းရှိသူလည်းမသိဘူးမော်ဘလာကူရောက်လာတာသူတွေ့တာပေါ့နော်ရှိတာတော့သိတယ်ဘလူယူလာလဲဆိုတာကိုမသိတာသူတို့အိမ်သားတွေလည်းဘလူယူပြီးအဲ့မှာထားထားလဲဆိုတာကိုမသိတာပစ္စည်းရှိတာကိုသိတယ်အဲ့မဟုတ်လားလိုင်းနဲ့တရားဖွင့်ပြီးတော့ကြည်တာပေါ့နော်အထက်မှာရှိတာတွေအထက်မှာရှိတာတွေတုံချလိုက်တာအဲ့မှာအလူရဲ့အယိုးတွေလူအယိုးတွေပေါ့နော်လူအယိုးတွေလူအယိုးတွေရောကြောက်ခဲတွေရောစုံနေတာပဲသူတို့နိုင်ငံမှာအဆောင်ပစ္စည်းအရန်ပေါ်တယ်ဗျာတော်တော်လေးကြောက်ဖို့ကောင်းတယ်သူတို့အဆောင်အဆောင်ပစ္စည်းတွေပါပေါ့နော်အန်ဒီရရှိတယ်ဟုတ်လားပြောတာကတော့ဟောတော့ဒီလိုမျိုးလောက်တာကတော့တဲ့အလုံးကမငရေကြီးတဲ့အလုပ်တွေပေါ့နော်မလုံးဝမလောက်ကောင်းဘူးနော်ဒီလိုမျိုးတွေတဲ့တစ်ဖက်လူအတွက်လည်းအထောက်ရှေ့ဖြစ်တယ်ပေါ့နော်သူကအစိမ့်သေးလေကံအစိမ့်သေးဆိုလာကတော့ဒါကတော့ပြောမယ်ဆိုလို့ရှင်ဟိုသေဆုံးတဲ့တရားရဲ့သူတွေမှာများသောအားဖြင့်အစိမ့်သေးလို့ပြောကြတာပေါ့ဒါသူတို့မှလည်းအသေးဆုံးတဲ့တရားသေးတယ်ထပ်မံပြီးတော့အဲ့ဒီဝိညာဉ်ကိုဒီဆရာသမားတွေကချုပ်နှောင်ပြီးသူတို့ခိုင်းနေတယ်ဆိုလို့ရှင်သူတို့ဘဝလည်းတနာဖို့ကောင်းသလိုတကယ်အခုလောက်တဲ့သူတွေကလည်းပေါ့နော်အောက်လဲပညာနဲ့အဲ့ဒီဝိညာဉ်တွေချုပ်ပြီးတော့လောက်တဲ့သူတွေကလည်းတေဝါတဲ့ခါကျတော့အဝေစီးကြတယ်ပေါ့နော်။ဘာဖြစ်လို့တစ်ဖက်လူပဲဘဝကိုကျွလွလွတောက်လို့မရအောင်သူလှုပ်ထားတာကိုအဲ့ဒီအတွက်သူငရဲမှခံရတယ်ပေါ့နော်။မဟုတ်လားပြောတာ။အခုဆိုရင်မဟုတ်လား။အဲ့ဒီသူတွေ့တဲ့အဆောင်ရောင်ပစ္စည်းတွေရောဒီတော့ချိန်မှာအပဆွဲကတ်ချင်းတလို့ဖြစ်နေတယ်မကောင်းဆိုးဝါးဘောเนาะခါးနေထုတ်တော့မှာဖြစ်ပါတယ်အခုဆိုရင်ရေမန်းရေတွေစပြီးတိုက်တယ်ဘောเนาะအပေရိုးတွေလည်းမော်ဘလာမိမာပတ်ပေးတယ်အဲ့ဒီတော့ရဲ့ခေါင်းပေရိုးတွေအခုမော်ဘလာကပြောတာကဘောเนาะဒီလိုမျိုးကိစ္စတွေမလုပ်တာကောင်းတယ်တဲ့ကိုယ့်ရဲ့ကိုဟိုလူချင်းလူခင်ပေါ်အောင်ရဲ့ကိုယ့်ရဲ့အမျိုးသားကိုယ့်ကိုချစ်အောင်ဆိုတာကအမျိုးသားကိုယ့်ကိုချစ်အောင်ဆိုနေခုခင်မှာဆိုလို့ချင်းကျွန်တော်တို့ခွဲစိတ်တော့မျက်နှာကိုပြပြလို့ရတဲ့အခြေအနေတွေအများကြီးတယ်ဘောเนาะစေးတောက်လို့ရတယ်စေးထိုးလို့ရတယ်ခွဲစိတ်လို့ရတယ်အဲ့လိုမျိုးတွေလည်းလုပ်လို့ရပါတယ်တဲ့ဒီလိုအောက်လဲပညာလေးနဲ့လုပ်တာကတော့မကောင်းဘူးဘောเนาะအန်တီရဲ့တင်းနေမဟုတ်တနေ့ကြုံလာနိုင်တယ်လို့မော်ဘလာပြောတာဘောเนาะအဓိကကတော့လူချစ်လူခင်ပေါ်အောင်စမ်းပွင့်အောင်ကံကောင်းအောင်ဆိုလို့ရှင်ဖရားတရားကိုများများလို့ပြောတဲ့စကားကိုလည်းတိတိကျကျပြောရမယ်ဂရိတ္တစ္ဆာတီးရမယ်ဂရိတ္တစ္ဆာတီးပြီးတော့เนาะဟိုနှုတ်ချူတယ်ဆိုလို့ရှင်လူတွေချစ်ခင်တယ်မျက်နှိုးတယ်ဘောเนาะအဲလူချစ်လူခင်ပေါ်တယ်မဟုတ်လားအဲ့လိုမျိုးပြောတာမဟုတ်လားအဓိကတော့သူပြောတာကတော့ဟိုဖရားတရားကိုလားဥစားပေးလို့ပေါ့เนาะဖရားတရားဥစားပေးလို့မယ်မမှန်ကကန်ဘဝမှာနေထိုင်မယ်အပြောတာဆိုလားစာရင်ရင်ကြီးကြီးပြောမယ်ဆိုရင်ဒါလူချစ်လူခင်ပေါ်မယ်လူမုန်းမရှိဘူးပေါ့เนาะအဲ့လိုမျိုးပြောတာအဲ့လိုပြောပြီးတော့ဒီတော်ကိုလည်းမဟုတ်ဘလားအမှထုတ်ပစ်လိုက်တယ်ပေါ့เนาะထုတ်ပစ်လိုက်တဲ့ခါမှာတော့အဲ့တော်ကမှဆုတ်ကတ်ချင်းတို့ဖြစ်နေတဲ့မောင်လောကသားလည်းထွက်သွားမယ်ဒီအဆောင်ပစ္စည်းတွေကိုလည်းမဟုတ်ဘလားအစွမ်းနေမစီအောင်ပေါ့เนาะသူရဲ့ကာလမနေနဲ့ရုပ်ဆုပ်ပြီးတော့အဲ့ဒီဒါတွေကတော့ပြောင်းလို့ပေါ့နော်ဖြည့်ထုတ်ပြလိုက်တာဖြစ်ပါတယ်အခုဆိုလို့ရှင်ပြီးပြီပဲပြောရပါပါပေါ့နော်မော်ဘလာကိုကုပ်ပြလိုက်ပြီဆိုလို့ရှင်အဲ့တော့လည်းတက်တာပါပြီအဲ့ဒီအဆောင်ပစ္စည်းတွေလည်းအားလုံးဆွတ်ထုတ်ပြရပါပေါ့နော်အခုဆိုမော်ဘလာလို့လည်းလောက်ကင်ပြီဆိုတော့တို့လည်းအိမ်ပြန်ပြီစီစဉ်လေးကလည်းဒီနေရာတည်းပြီးဆုံးတော့
ซีซั่นนี้ก็เลยปิดส่งตัวไปเนาะบ่ล่ะเลยตู้ยากาตามันเนี่ยยุบสู่ไปတော့ลุติ่นลุไถตาที่อารมณ์ลุกไก่ไปไล่ไปโหดอเลยคันไอ้โหลမျိုးวินบุกัดเช่นตัวโหลမျိုးขึ้นนี่ได้หานี่แหละไม่ชื่อดอกบ่เนาะลงมาเปี่ยวกินตัวไปถ้าจังบ่ล่ะเลยเปลี่ยนไปซะแล้วซีซั่นนี้ก็เลยทีนี้เนี่ยปิดส่งตัวล่ะไปဖြစ်ပါတယ်อารมณ์ပဲก้าวต้นญาณนี่ဖြစ်ပါစေနောက်ญาณมาကျွန်တော်တို့ปราโลกอ่ะဖြစ်ရမယ်အကြောင်းญาณนี้เนี่ยเปลี่ยนแล้วရောက်ရှိလာပါမယ်ဒီညတော့อารมณ์ပဲชวนแลแซ่บมีจ้าပါစေခင်ဗျာ